Kayin myo da si yong ko du le au chou ne mi khle lwe thu khyan so thi myo ne twin do sit chang tho win yaw la do in a te ya khan shi do a chan phat sit kaung si tet mya ga a yet da de chou ko lu da nai a phit phan si a tong pyu di hu KNU bo ho ga thauk pyan di a so ba a chan phat sit kaung si tet mya di khle ya 58 khmya 349 khmya 352ခမရ984ပူပေါင်းတက်တို့သည်နွိုင်းဆက်လန်းတွင်ရွှေလုတ်ကွက်၌အလုံးလုတ်ကင်သောဒေသခံ7ဦးနှင့်ကြောက်တန်းတွင်၌ရာဘာချန်လုပ်ငန်းလုတ်ကင်သောပြည်သူ5ဦးတို့အားစက်တင်ဘာလ2ရက်နေ့မနက်ပိုင်းတွင်ဖမ်းဆီးခဲ့ပြီးလက်နက်ကြီးကြီးများထမ်းခိုင်းကာလူသားတိုင်းအဖြစ်အသုံးပြုပြီးမင်းလန်းတန်စိတ်စခန်းအထိခေါ်ဆောင်သွားခဲ့ကာညအချိန်တွင်ပြန်လွတ်ပေးခဲ့သည်ဟု KNU ဗဟိုကပုံနှစ်တကွထုတ်ပြန်သည်ထို့အပြင်အကြံဖက်စစ်ကောင်စီတပ်များသည်ညနေ6နာရီချိန်တွင်ကြောက်တန်းရွာမှဖြိုးမင်းထက်16နှစ်နှင့်ထက်လင်းအောင်30နှစ်တို့အားတနက်ဖြန်ပြစ်ခတ်ခဲ့ရာ2ဦးထိမှန်တန်ရာရရှိခဲ့ရသည်မြဝရီ 4K ကုံမျိုးတစ်ဆွဲတော်အမြောက်ကုံအကြံဖက်မြမစစ်စခန်းနေရာတွင်ကရင်အမျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်များတို့နှစ်ဖက်တိုက်ပွဲဆက်လက်ဖြစ်ပွားနေကြောင်းစစ်ရေးနယ်မြေတွင်အရေးမြင့်များထံမှသိရသည်ကျွန်တော်တို့ကတော့အင်ဂျင်မြိုင်ဖုန်ကြီးเจ้าမှာသွားဆောင်အိတ်တယ်မနက်ပိုင်းတော့ပြောင်းဆိုင်ခင်းသွားဖို့ကပြစ်ခတ်နေတော့သွားမရဘူးအဲ့ဒီဘက်ကဆိုင်ခင်းတွေကိုအခုကလက်နဲ့ကြီးကြမှာနေရင်ဘုံကျဲမှာကြောက်ရတယ်အကြံဖက်မြမစစ်တပ်မရှိတော့ဘူးဒီဘက်မှာတော့4K ကိုသတင်းရင်းမြစ်ကပြောသည်အဆိုပါနှစ်ဖက်တိုက်ပွဲဖြစ်ပွားနေသည့်အခြေအနေတွင်မြောက်ရီမျိုးဘက်ကတရင်တစ္ဆာဖောက်နယ်ခြားစောင့်တပ်အဖွဲ့နှင့်အကြံဖက်မြမစစ်ကောင်စီတပ်များမှစစ်ကူတိုက်ခိုက်ရန်လှုံ့ဆော်နေကြသလိုတရင်မျိုးသားလွမြောက်ရေးတပ်မတော်မဟာမိတ်တပ်များသိမ်းပိုက်ထားသည့်တင်ငန်းညီနောင်စစ်ဖြူဟာကုန်းနေရာဘက်သို့ပြန်လည်သိမ်းပိုက်ရန်စစ်ရေးပြင်ဆင်နေကြောင်းလည်းစစ်ရေးနယ်မြေတရင်ရင်းမြစ်ဘက်ကဆိုသည်စစ်ရေးနယ်မြေတရင်ရင်းမြစ်တစ်ခုကအကြံဖက်မြမစစ်တပ်ကုန်းကိုဖျက်တောက်ထားတာတော့ကြာပြီတလားကျော်ရှိပြီဒရုန်းချလိုက်ဆန်နိုက်ပါပြစ်လိုက်ပဲပိတ်ဆို့ထားတာအထဲကအကြမ်းဖက်မြန်မာစစ်သားကအလံဖြူထောင်လိုက်ပြန်ဖြုတ်လိုက်ပဲဖြစ်နေတာညာကစပြီးဒရုန်းတွေကျဲချတယ်သူတို့ဘက်ကလည်းလက်နက်ကြီးပြန်ပစ်တယ်ဆက်လက်နဲ့ပြန်ပစ်တယ်အခုထိတော့ပြစ်လိုက်ရက်လိုက်ပဲဟုယနေ့ညနေပိုင်းအထိအကြမ်းဖက်မြန်မာစစ်ကောင်စီတပ်နှင့်ကရင်မျိုးသားလူမျိုးရေးတပ်မတော်မဟာမိတ်တပ်များပြစ်ခတ်တိုက်ခိုက်မှုအချို့ဆက်ရှိနေပြီးအနီးနားကျေးရွာများဖြစ်သည့်မေဝါခီ၄ကောရတေကူဖလူကျေးရွာသားများမှာမင်းလက်ပံနှင့်အင်ဂျင်မြိုင်ဖုန်ကြီးကျောင်းဝင်းတို့ယာယီပြောင်းရွှေ့နေထိုင်ဆစ်ဆောင်နေကြကြောင်းသိရသည်တနင်္လာရီတိုင်းလောင်းလုံးမြို့နယ်တဲ့စစ်ကြောင်းထိုးနေတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာဒေသခံရဲသားပြည်သူ၄ဦးကိုဖမ်းဆီးတပ်ဖြတ်ခဲ့ပြီးနေအိမ်ဆက်၅လုံးထပ်မနေမိရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတွေထံကနေသိရပါတယ်တက်အင်အား200ကျော်ပါတဲ့အကြမ်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းဟာပြီးခဲ့တဲ့ဩဂုတ်28ရက်နေ့ကစပြီးလောင်းလုံးမြို့နယ်စခန်းကြီးသဘောစိတ်ပြင်ကြီးဖွားဖို့ပြင်နဲ့ဘူချိုင်းကျေးရွာတို့ကိုစစ်ကြောင်းထိုးဝင်ရောက်လာတာစစ်ကြောင်းချီတက်ရာလမ်းတစ်လျှောက်ကကျေးရွာနေသူတွေကိုဖမ်းဆီးတပ်ဖြတ်မှုတွေကျူးလွန်ခဲ့တာဒေသခံတွေရဲ့ပြောပြချက်အရအကြမ်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းဟာဘူချိုင်းရွာကအသက်50အရွယ်မျိုးသားတွေဖြစ်တဲ့ဦးကျော်တန်းဦးဖိုးအေးဦးပွှေအပြင်စွန်တော်ဘော်ရွာနဲ့ဖွားဖို့ပြင်ရွာကြလဲဒေသခံမျိုးသားတဦးကိုဖမ်းဆီးတပ်ဖြတ်ခဲ့တာဖမ်းဆီးတပ်ဖြတ်ခံရတဲ့ဒေသခံတွေဟာတာမန်တောင်သူတွေနဲ့ခြံဆိုင်စားတဲ့သူတွေဖြစ်ပြီးတော်လန်ရေးတပ်ဖွဲ့တွေရှိနိုင်မဲ့နေရာတွေကိုတပ်ဖြတ်ခံရတာတုံးတက်ပြောဆိုမှုတွေရှိနေပါတယ်တဝဲခရိုင်ဒီမိုကရေစီအရေးလှုပ်ရှားမှုတပိတ်ကော်မတီဝင်ကိုမင်းလွင်ဦးကဘာမှအပြစ်မရှိတဲ့အရသာပြည်သူတွေဖမ်းဆီးတပ်ဖြတ်မှုကျူးလွန်ခဲ့တဲ့အကြမ်းဖက်မြန်မာစစ်တပ်အနေနဲ့တစ်ချိန်မှာတာဝန်ယူရမှာဖြစ်ပြီးဒီလုပ်ရဲ့အတွက်လုံးဝလက်မခံနိုင်ဘူးလို့ဦးချိုင်းနဲ့ပြင်ကြီးကျေးရွာကနေအိမ်ဆက်၅လုံးထပ်မနေမိရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံပြည်သူရဲ့ဆိုင်ကယ်စီး20ကျော်ကိုလည်းယူဆောင်သွားတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရှိရပါတယ်အကြမ်းဖက်မြန်မာစစ်ကောင်စီတပ်စစ်ကြောင်းထိုးနေတဲ့အတွက်ဘူချိုင်းခမောင်းတောင်ထိန်တွင်စခန်းကြီးသဘောစိတ်ပြင်ကြီးကြောက်စင်ကရင်ကြီးရွာတွေကဒေသခံ 9,000 ကျော်ဟာဘေးလွတ်ရာနေရာတွေထံထွက်ပြေးတိမ်းရှောင်နေရပြီးလက်ရှိအချိန်ထိနေရမပြောင်းရဲသေးပါဘူး။ဒ
KNU ဖာပွန်ခရိုင်တပ်မဟာငါးနေမြေထဲမှာကရင်မျိုးသားလူမျိုးရေးတပ်မတော်တော်လန်ရေးမဟာမိတ်ပူးပေါင်းဖွဲ့လို့နဲ့အကျန်းဖက်စစ်ကောင်စီတပ်တို့အကြားစစ်ရေးတင်းမာမှုတွေဆက်လက်ရှိနေစေဖြစ်ပြီးအကျန်းဖက်စစ်ကောင်စီတပ်ကကြေးရွာနဲ့နေရာလုပ်ငန်းခွင်တွေပေါ်မှာလက်နက်ကြီးနဲ့နေကြောင်းတိုက်ခိုက်တွေဆက်လက်လုပ်ဆောင်နေတယ်လို့ KNU ဖာပွန်ကထုတ်ပြန်ထားပါတယ်။ကရင်မျိုးသားအစည်းအရုံးKNU ဖာပွန်ခရိုင်တပ်မဟာငါးနေမြေထဲကစစ်ဆောင်ဒုက္ခသည်တွေဟာ လက်တလုံးမိုးရင်းကာလမှာစားနေရိတ်ခါအတွက်အခက်ခဲအားစွာကြုံနေရတယ်လို့တက်မဟာငါးပြောခွင့်ရဘုံမှုကြီးစောကလေးတို့ကပြောပါတယ်။KNU ဖာပွန်ခရိုင်တက်မဟာငါးနေမြေထဲမှာအခုလက်ရှိမိုးရသည့်ကာလအတွင်းမှာမိုးသေးထန်စွာရွာခဲ့ပြီးရေကြီးရေရှမ်းမှုတွေဖြစ်ပေါ်ခဲ့တဲ့အတွက်လမ်းနဲ့တံတားတွေပျက်စီးသွားခဲ့သလိုစစ်ဘေးရှောင်တွေစီစားနေရိတ်ခါတွေရောက်ရှိဖို့က အတော်ကိုခက်ခဲနေတယ်လို့ဆိုပါရယ်။ကရင်မျိုးသားအစည်းအရုံးKNU ဘဟုရဲ့ထုတ်ပြန်ထားချက်အရအခုနှစ်စွန်လအထိ KNU ဖာပွန်ခရိုင်တပ်မဟာငါးနေမြေမှာစစ်ဘေးရှောင်နေရတဲ့ပြည်သူလူထုဦးရေကိုးတောင်းနေပါရှိနေပြီးလူသားချင်းစာနာမှုအကူအညီတွေဆက်လက်လိုအပ်လျက်ရှိနေတယ်လို့ပြီးခဲ့တဲ့ဇူလိုင်လကအတိပေးထုတ်ပြန်ထားပါတယ်။စစ်ဘေးရှောင်ပြည်သူတွေဟာရရှိတဲ့စားနပ်ရိတ်ခါထောက်ပံ့မှုတွေလည်းလုံလုံလောက်လောက်မရရှိတဲ့အခါနှွေးကာလာရုံးကတောတောင်ဦးရင်ခြံနဲ့လိုက်ရှာဖွေစားတောက်ဖို့ကအခက်ကြုံနေရပါတယ်။ ဒါအခုမိုးရင်းကာလအတွင်းရှာဖွေစားတောက်ဖို့ကအခက်ကြုံနေရပါတယ်။ဒါအပြင်ဖာပွန်တိုက်ပွဲကြောင့်ကြေးရွာတောတောင်နဲ့ထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံပြည်သူဦးရေ 6000နေရွာကိုလုံးဝမပြောင်းရဲသေးပဲတိမ်းရှောင်နေရတယ်လို့သိရပါတယ်။ ထိုင်းမြန်မာနယ်စပ်မြဝတီမြို့ရှိချစ်ကြည်ရဲတရာထိုင်းနိုင်ငံသို့တရားဝင်တရားဖြတ်သွားလာမိသူအမျိုးသားများကိုလည်းစစ်ဆေးနေမှုများရှိသလိုအချို့ကနေကိတ်များမှတဆင့်သွားလာမှုများလည်းရှိကြောင်းသိရသည်။ထို့သောစစ်ဆေးမှုများကြောင့်မြဝတီမြို့ရွှေကုတ်ကိုမှပြန်မိရှမ်းလူငယ်များမြဝတီမြို့တွင်ပိတ်မိနေသလိုလမ်းတွင်စစ်ဆေးမီးမြန်းအဖမ်းခံရမည်ကိုလည်းစိုးရိမ်နေသည်ဟုသတင်းတွင်ဖော်ပြထားသည်။ ပြည်내နှင့်တိုင်းလေးခုဤနိုင်ငံသားစီစီရေးကပ်ပြားမှပုံတင်ကန်ဆောင်ထားသူခီးသွားများကိုဖန်အမျိုးရီလမ်းပိုင်းတွင်စစ်ဆေးမှုများပြားလာသည်ဟုခီးသွားများကပြောသည်။အဆိုပါလမ်းပိုင်းရှိအကျန်းဖက်စစ်ကောင်စီနှင့်ကရင်တစ္ဆာဖောက်နေချာဆောင်တက်အဖွဲ့အချို့ကိတ်များကရင်တစ္ဆာဖောက်ငင်းကြဲရေးကောင်စီတပ်ဖွဲ့စစ်ဆေးရေးကိတ်များတွင်ရခိုင်နှင့်ရှမ်းပြည်နယ် ARD နှင့်စကိုင်းတိုင်းဒေသကြီးတို့မှနိုင်ငံသားစီစီရေးကပ်ပြားကန်ဆောင်ထားသူများကိုစစ်ဆေးကာတင်ဆောင်လာသည့်ကားသမားများကိုလည်း KJ များပြားစွာကောက်ခံသည်ဟုခရီးတဲ့တင်ကားမောင်းသူတဦးကယခုလိုပြောသည်။မြဝတီဖန်အန်လမ်းတလျှောက်မှာက ARD တို့နောက်ပြီးစကိုင်းတို့ရခိုင်ဘက်ကဆိုရင်စစ်ပြီးဘာကိစ္စလာတာလဲအထောက်အထားဆုံးပြောနိုင်ပြနိုင်မှရတယ်။တကိတ်9000ကိတ်ကြီးဆိုရင်1000လောက်ပေးမှဆက်သွားလို့ရတယ်။ကိုစည်းလာတဲ့ကားသမားကဝင်ညှိပေးတာမျိုးဆိုအဆင်ပြေတယ်။